5G ကိုရမှာစေဆေးရုပ်ကိုထိန်းချုပ်ပြီးခွဲစိတ်ကူတာမှုအားဆောင်ရွက်ခဲ့သောစပိန်ဆရာဝန်တဦးကဖေဖော်ဝါရီလ28ရက်နေ့မှာပြောကြားခဲ့ရာအဝေးမှထိန်းချုပ်ပြီးခွဲစိတ်ကူတာမှုဆောင်ရွက်နိုင်တဲ့ဆေးရုပ်များအမှန်တကယ်ပေါ်ပေါက်ရန်နှိစက်လာခဲ့ပြီဖြစ်ပါတယ်။ကျိုးမဲ့ကိုရက်ကိုအသုံးပြုပြီးဆရာဝန်များကအဝေးမှခွဲစိတ်ကူတာမှုများဆောင်ရွက်နေပြီးမှရှိနေခဲ့ပြီဖြစ်ပါတယ်။ဒါပေမဲ့လည်းအလွန်လိမ်မြန်တဲ့ကျိုးမဲ့စနစ် 5G ကြောင့်ပုံရိပ်အရေးသွေးပိုမိုကောင်းမွန်လာကဆုံးဖြတ်ချက်များအမှားနေနေနဲ့ချမှတ်လာစေဖို့ဖြစ်လာစေနိုင်ပါတယ်။ဘာစီလိုနာမြို့မှာကျင်းပတဲ့မိုဘိုင်းပြပွဲမှာခွဲစိတ်ဆရာဝန်ဖွဲ့တစ်ဖွဲ့က3မိုင်ကွာမှဆေးရုံတရုံမှာရှိတဲ့လူနာတဦးကို5G ဗီဒီယိုမှာဆင်ကူတာပေးခဲ့ကြောင်းဆရာဝန်အန်တိုနီယိုဒေလာစီကပြောကြားခဲ့ပါတယ်။အနာဂတ်မှာ 5G ကိုရင်းကြောင့်ဆရာဝန်တွေဟာအထူးကုဆရာဝန်များမရှိတဲ့အစွန်ဖျားနေရာများမှာခွဲစိတ်ကူတာမှုတွေကိုဆောင်ရွက်ဖို့ဆေးရုံများအားအဝေးမှထိန်းချုပ်ဆောင်ရွက်စေနိုင်မှာဖြစ်ကြောင်းကျွမ်းကျင်သူတွေကဟောကိန်းထုတ်ထားပါတယ်။5G ဟာ data အမြောက်များကိုအလွန်လင်းမြန်စွာတည်ပို့နိုင်မှုကြောင့် mobile game လုပ်ငန်း control လုပ်တဲ့စက်ရုံလုပ်ငန်းတွေနဲ့မောင်းတူမဲ့ကားတွေလိုမျိုးနည်းပညာသင်များကိုပြောင်းလဲတိုးတက်လာစေနိုင်ပါတယ်။